BNN နိုင်ငံကအင်အားပြင်းတဲ့ပူဝလွိုင်တိုင်ဖွန်းမုန်တိုင်းဝင်ရောက်လာဖို့ရှိတာကြောင့်အရေးပေါ် emergency အခြေအနေကြေညာထားပါတယ်။ဒီမုန်တိုင်းဟာဖိလစ်ပိုင်နိုင်ငံမှာတေဆုံးသူ10ဦးအပါအဝင်ရေကြီးရေရှမ်းမှုတွေဖြစ်ပေါ်စေခဲ့ပြီးနောက် BNN ကိုဥတီနေတာပါ။လေတိုက်နှုန်းတနာရီ133ကီလိုမီတာအထိရှိတဲ့ဒီမုန်တိုင်းဟာမွန်ဒေးမနက်စောစောပိုင်းမှာ BNN အလဲပိုင်းကိုဝင်ရောက်မယ်လို့ခန့်မှန်းထားပါတယ်။မြို့သားဝယ်သား agency ရဲ့ထုတ်ပြန်ချက်အရဒီမုန်တိုင်းဟာလေပြင်းတိုက်ခတ်တာမိုးသေးထန်စွာရွာသွန်းတာရေကြီးတာနဲ့မြေပြိုတာစတဲ့တဘာဝဘေးအန္တရာယ်မျိုးစုံကိုဖြစ်ပေါ်စေနိုင်တယ်လို့သိရပါတယ်။အာဏာပိုင်တွေဟာဟာတင်ပြည်နယ်ကလူပေါင်း15000ကျော်ကိုဘေးလွတ်ရာရွှေ့ပြောင်းပေးနေပြီးလေဆိပ်၄ခုကိုလည်းလဲပတ်မှုရပ်ဆိုင်းထားပါတယ်။မုန်တိုင်းတင်ဒေသတွေကကျောင်းတွေကိုလည်းပိတ်ထားပါတယ်။ကံရိုးရမ်းရှည်လျားတဲ့ BNN နိုင်ငံဟာမကြာခဏဆိုသလိုတိုင်ဖွန်းမုန်တိုင်းတန်ခံရလေးရှိပါတယ်။ပြီးခဲ့တဲ့နှစ်ကလည်းယာဂီမုန်တိုင်းကြောင့်လူပေါင်း300လောက်သေဆုံးခဲ့ရပါတယ်။နေ့စဉ်သတင်းများအတွက်မင်္ဂလာသတင်း channel ကို follow လုပ်ထားဖို့မမေ့ပါနဲ့နော်။